အလုံးမမင်ကပါ UK Matchday Facebook နဲ့ YouTube Channel ကနေကြူဆိုပါတယ်။အပြောင်းအရွှေ့ဈေးကွက်အတွင်းမှာအသေးအ tan လှုပ်ရှားနေတဲ့အထက်မှာ Chelsea အသင်းကတော့တကယ်ကိုဒါဘယ်လိုပြောမလဲ contract နဲ့ပတ်သက်လို့ကစားသမားတွေရဲ့အဲရဲဒါတောင်းဆိုမှုတွေကိုလူလဲခံနေရပြီးအတိအကျတော့ကျွန်တော်ပြောလို့မပေါ့ဒါ Liverpool ဆိုရင်လေဒါ Sadio Mane တို့ Moussa Lallas တို့ကစားသမားတွေကိုသူတို့က တတန်တိုးမှုအချိန်ဆွဲရင်းဆွဲရင်းမှာနောက်ဆုံးကစားမားတွေအကြိုက်ဖြစ်ပြီးတော့ကစားမားတွေရဲ့စိတ်ကြိုက်တောင်းဆိုမှုတွေဖြစ်လာတယ်အခုလဲ Chelsea လက်ဒီတိုင်းမှာ Christian Sen ရယ်ဒါ Rudi Garcia ရယ် Cesar Scutter ရယ်၃ယောက်ပါဒီ၃ယောက်သလုံးကတတန်ကုန်ပြီးလက်ရှိနေထာရအခု Andrea Christian Sen က Chelsea အသင်းရဲ့ကံလမ်းမှုကိုသူပေးချထားပြီးတော့သူတောင်းဆိုထားတဲ့ဒီလောက်ခလာစာကိုကျွန်တော်ပြောပြ Chelsea က Andrew Christiansen ကိုတက်တန်းတိုးဖို့အချိန်ချင်းကြိုးစားတယ်။ဒါမှမဟုတ်ကလည်းတိုးဖို့လုပ်နေရင်းကအခုနောက်ဆုံးမှာ Andrew Christiansen ကလည်း Rudi Garcia တောင်းဆိုထားတဲ့ပြောင်းလောက်ခလစာမျိုးစီဇာစကူတာလို request လုပ်ထားတာဒီအားလုံးကိုလေသူကတောင်းဆိုတယ်။အဲနောက်ဆုံးမှာ Andrew Christiansen က Chelsea ကတက်တန်းတိုးဖို့မတိကြတော့ပဲ Chelsea လက်လျှော့ဖို့အများဆုံးကသာဖြစ်သွားပြီ။ခင်ဗျား Rudi Garcia နဲ့ Christiansen ရဲ့ ဖကဒီစီဇာဆွေးတဲ့၃ယောက်မှာဒါကြောင့်လည်းဆိုတော့ခရစ်ရှန်ဆင်ကလက်ရှိအသင်းကြားမှာ၃ယောက်ထင်ပါသူလောက်ခလာလာဆက်တောင်းတာက၁၂တန်းគွဲတောင်းထားတယ်အဲ့ဒီ၁၂တန်းគွဲပေါင်၁၂တန်းគွဲဟာချယ်ဆီအသင်းမှာလက်ရှိသူရရှိနေတဲ့လစာရဲ့၂ဆကျော်သူပြတ်ထိုးတောင်းထားတယ်ဆိုတော့ဒါချယ်ဆီဘက်ကလည်းခရစ်ရှန်ဆင်တောင်းဆိုထားတာကိုလုံးဝမပေးဖို့ဆုံးဖြတ်တဲ့အတွက် ကိုပေါကိုကန်လာနဲ့ကွန်ထရက်စာချုပ်ကိုပြန်ပြီး withdraw လုပ်လိုက်တယ်။ Chelsea ဘက်က sorry ပဲငါတို့မင်းတောင်းဆိုသလောက်ပေးမှာမဟုတ်ဘူးဆိုပြီးတော့ဆုံးဖြတ်တဲ့အတွက်12တန်းတောင်းထားတဲ့ Andrew Christiansen ရဲ့စာချုပ်သက်တမ်းတိုးမယ်គេဆာဟာအဆုံးတက်တော့ဖြစ်သွားပြီးဒီညမှာ Christiansen ကဒီ Bayern Munich အသင်းကစိတ်ဝင်စားခြင်းကိုခံရတယ်။ဒါကြောင့်ဘယ်လိုလဲဆိုတော့ Bayern Munich ကလည်းသူ့ရဲ့နောက်ခံလူ Nicolas Süle ကယာဒီကုန်မှအသင်းကထွက်ခွာတော့မှဖြစ်တဲ့အတွက် Süle ကိုခေါ်ချင်တဲ့အသင်းတွေကလည်း ဒီ Chelsea ပါပဲ။ Chelsea ကလေ Chelsea ရဲ့နောက်ခံလူ Christian Sig ကိုလေသူတို့ဘက်ကဆိုးနေနေမှာအသာထိုးချင်တဲ့ไอ้တွေ့เจ้า Andre Christian Sig ကိုသူတို့ဘက်ကလေချင်းကတ်တဲ့အခါသူတို့ကလေစနစ်တန်းပြီးရမယ်ဆိုပြီးတောင်းဆိုလိုက်တဲ့အတွတ်သူတို့ကိုယ်တိုင်ကလေလက်လျှော့သွားပြီးဆိုတော့ Bayern ရော Chelsea ရော Chelsea ကတော့သက်တမ်းမတိုးတော့ဘူး။ Bayern ကတော့ ဒါဘယ်လိုပြောမလဲစီးကြီးလုံးတယ်ဆိုပြီးတော့သူတို့ဘက်ကလက်လျှော့သွားတဲ့အတွက်ခရစ်ရှန်စင်ကိုခေါ်ဖို့အတွက်ဒါဘိုင်မြူးနစ်ကလက်လျှော့လို့ Chelsea လည်းသက်တမ်းမတိုးတော့ဘူးအဲ့ဒီချိန်မှာဒါဆီဇာအဆွေတာကကျွန်တော်မနေ့ကဆက်ပြီးသလိုပဲလောက်ခလာစာတိုးမြင့်တာထက်သူ့ရဲ့ contract ကိုပဲသူကပို့တောင်းတယ် Chelsea ကအသက်30ကျော်ရှိတဲ့ကစားမတွေကိုတနည်း rolling contract နဲ့ဆက်သွားမယ်ဒါသူတို့အသိရဲ့ policy ဖြစ်တယ်အဲ့ policy အတိုင်းပဲသွားမယ်ဒါပေမဲ့တစ်ဖက်ကတော့ကစားမကိုယ်တိုင်က လောကလာစားကိုအဲ့လောက်ထိပြဒနာမဖြစ်ပေမဲ့ချက်စီတဲမှာကာလာရှိချာဆက်နေပုဂ္ဂိုလ်သူလူရှိတဲ့အခါချက်စီတင်းရှိကနေ၃နှစ် contract ကိုတောင်းတယ်ဆိုတော့ချက်စီဘက်ကသူတို့ရဲ့ policy ကိုဖျက်ပြီးတော့၂နှစ် contract ပေးမိတယ် တင်းကောင်းဆောင်စီဇာစကရတာကိုငါတို့နှစ်နှစ်ကွန်ထရက်တော့ပေးမိအဲနှစ်နှစ်အတွင်းမှာမင်းတို့တက်တန်းတူပြီးတော့မှာဒါဘလူးဆက်ဖြစ်မလဲစောင့်ကြည့်မဲ့ချိန်မှာစီဇာစကရတာက32နှစ်ရှိပြီချက်စီးမှာလည်းသူထက်ကစားခြင်းနေကစားမပွားကိုအားကျခြင်းအားယူခြင်းတဲ့အတွတ်ဒါနောက်ထပ်3နှစ်တောင်းထားတယ်တဲ့တောက်ချက်စီးကတော့အခုလောလောဆယ်မှာနှစ်နှစ်ဒါအများဆုံးပေးဖို့စဉ်းစားထားတဲ့အတွတ်ခရစ်ရှန်ဆင်ရဲ့ lopez is at school diet အချိန်တွေကလည်းမတိကြဘူး rudica ကတော့အဆိုးရည်တဲ့တိထားပြီးသားချက်စီးဘက်ကသူတောင်းဆိုထားတာကိုပြီးရင်အချိန်ကြီးလက်မှတ်ထိုးဖို့အစ်လက်တန်မာပျော်ရွှင်နေချက်စီးမှာလည်းသဘောကျတယ်ထူငယ်လက်မှတ်အကောင်းဆုံးဖုံရတာပြီသူလက်ခံနေဒါပေမဲ့သူတို့ဘက်ကအရန်ကြီးတောင်းဆိုမှုမရှိတာကဒါပေမဲ့ဒီ rudica အနေနဲ့လောကလာစာပိုင်းမှာသူကလုံးဝမလျှော့ အဲ့အတွက်ကြောင့်သူကတော့ကျွန်တော်ကအစောပိုင်းကပြောဆိုပေါင်66တန်းရှိတဲ့6နှစ်စာချုပ်ပဲဖြစ်ဖြစ်9နှစ်စာချုပ်ပဲဖြစ်ဖြစ်အဲ့ဒါကိုလက်ခံနိုင်သူဆက်နေမယ်ဆိုတော့အန်ဒရီခရစ်ရှန်ဆိုရင်ကတနှစ်ကို23တန်းပေးလို့ချက်စီးကလက်လျှော့သွားပြီးဒါစီဇာအစကူတာက3နှစ်စာချုပ်တောင်းတဲ့တွဲချက်စီးက2နှစ်ပဲပေးဖို့ဆုံးဖြတ်ထားတယ်။ကစားမယ့်ဘက်ကလက်ခံနေဆိုရင်သူဆက်ရှိမယ်လက်မခံဘူးဆိုရင်တော့အပြောင်းအရွှေ့ပြတ်မယ်ဒီစာချုပ်သက်တမ်းပြတ်မယ် နောက်တစ်ယောက်ကတော့ရူဒီကာရဲ့တောင်းဆမှုကိုချက်စီးကအခုချိန်ထိတွေးဝေနေဆဲဖြစ်တယ်ဆိုတော့ကျွန်တော်တို့စက်ပြီးစောင့်ကြည့်ရမှာဖြစ်ပေမဲ့ဒီကစားမသုံးယောက်ရဲ့ contract situation ချက်စီးအနေနဲ့အခုလောလောဆယ်မှာဒါနူယာတီမာတော့ဟာလန်ကို target ထားဖို့အတွက်လူကာကူဒရာရှင်းထုတ်နိုင်ရင်ဟာလန်ကိုခေါ်ချင်နေဆိုတဲ့သတိတည်းတက်လို့ဂျွန်နသန်ဒေးဗစ်ကိုလည်းဒါပီတီကလလီယိုရဲ့တိုက်စစ်မှုကိုလည်းသူတို့ target ထားထားတယ်။ဒါပေမဲ့အခုအရာကလွဲပြီးတော့ဂျန်နက်ကစားမတွေတော်တော်များများကိုချက်စီးကအဖြစ်ဒီ လုံးဝကိုတာဒီ try energy မရှိပဲနဲ့အခုအပြောင်းအရွှေဈေးကွက်မှာတော့ကစားသမားတွေကိုတတ်တန်းတိုးဖို့အရေးနဲ့အနာဂတ်မှာတိုက်စစ်မှုတွေကိုခေါ်နိုင်ဖို့မခေါ်နိုင်ဖို့ကိုသူတို့ဆက်ပြီးစောင့်ကြည့်အောင်ပဲဆိုပြီးတော့ Chelsea ဘက်ကအပြောင်းအရွှေသတင်းတွေဖြစ်ပါလေဒါကတော့ Chelsea အသင်းရဲ့အပြောင်းအရွှေနဲ့နောက်ဆုံး counter situation ပါအားလုံးကျေးဇူးတင်ပါတယ်ရေးတော့ပုံအောင်ရမည်